ရှင်ကုန်ကနေတင်ဆက်ပေးမယ့်သတင်းကြောင်းကတော့103နှစ်မြောက်မြမရုပ်ရှင်နေ့အခမ်းအနားနဲ့46ကြိမ်မြောက်ရုပ်ရှင်တက်ကြီးပူဇော်ပွဲကျင်းပမယ်ဆိုတဲ့သတင်းဖြစ်ပါတယ်။တက္ကရီ1920ခုနှစ်မှာစတင်ခဲ့တဲ့မြမရုပ်ရှင်ဟာ2023ခုနှစ်တွင်103နှစ်ပြည့်မြောက်ခဲ့ပြီဖြစ်ပါတယ်။103နှစ်မြောက်မြမရုပ်ရှင်နေ့အခမ်းအနားနဲ့46ကြိမ်မြောက်ရုပ်ရှင်တက်ကြီးပူဇော်ပွဲကိုလာမယ့်အောက်တိုဘာ13ရက်နေ့နက်9:00တွင်ရန်ကုန်မြို့ရှိမြန်မာနိုင်ငံရုပ်ရှင်အစီအယုံရုပ်ရှင်ရုံခန်းမမှာစီကားတိုက်မြင့်စွာကျင်းပမှာဖြစ်တယ်လို့သိရပါတယ်။အခမ်းအနားကျင်းပရာတွင်အပူဇော်ကံရုပ်ရှင်တက်ကြီးအနုပညာရှင်ကြီးများကိုကာရဝပစ္စည်းများပူဇော်ငွေများဖြင့်ပူဇော်ကြတော့ကြမှာဖြစ်ကြောင်းနဲ့နိဗ္ဗာန်စီစိုင်ငယ်ပေါင်း30ကျော်ကိုလည်းဖွင့်လှစ်လှူဒန်းကြမှာဖြစ်တယ်လို့သိရပါတယ်။အခမ်းအနားကျင်းပမဲ့အစီအစဉ်များကိုမြန်မာနိုင်ငံရုပ်ရှင်အစီအယုံဗဟိုဒုတိယကွဋ်ဌာတိဦးအေးကျူလေးကအခုလိုရှင်းလင်းပြောကြားထားပါတယ်။ကျွန်တော်နာမည်ကဦးအေးကျူလေးပါဒုတိယဥက္ကဋ္ဌ1မြန်မာနိုင်ငံရုပ်ရှင်စီအောင်ဖြစ်ပါတယ်။2020ဒီအောက်တိုဘာ13ရက်ပဲဒီမြန်မာရုပ်ရှင်နေ့ကကျင်းပတာ။အရင်တုန်းကတော့မြန်မာရုပ်ရှင်နေ့ကတက်တက်ကျင်းပတယ်။ရုပ်ရှင်တက်ကြီးပူဇော်ကတက်တက်ကျင်းပတာ။နောက်95ဆယ်ရင်းလူသမင်ဝယ်ကျင်းပပြီးတဲ့အခါမှာဒီပထမဆုံးရုပ်တင်တဲ့မြစ်တာနဲ့သူရဲ့ဇာကားက1920အောက်တိုဘာ13ရက်နေ့ဆိုတာအဲ့ဒီမှာလက်ကမ်းကြော်ညာလေးတွေပါလာတယ်။အဲ့ဒီလက်ကမ်းကြော်ညာလေးတွေကြည့်ပြီးတော့ဒီရက်ကပမာရုပ်ရှင်ကပထမဆုံးတင်တဲ့ရဲဆိုတာတည်တော့အဲ့ဒါကိုသတ်မှတ်လိုက်တာမြန်မာရုပ်ရှင်နေ့ဟိုအော်တိုဘတ်7ရက်ချိုသတ်မှတ်လိုက်တယ်အဲ့တော့တက်ကြီးပူဇော်ပွဲတက်တက်ကျင်းပနေတာလေအဲ့ဒါတက်ကြီးပူဇော်ပွဲမြန်မာရုပ်ရှင်နေ့ရဲ့နှစ်ခုပူးပြီးတော့ဟိုဒါတဖြည်းဖြည်းနဲ့အဲ95နောက်ပိုင်းမှာကျင်းပတာဟိုဒီတက်ကတော့ဟိုပဲပေါ့46တင်ရှိသွားပြီဟိုကမြန်မာရုပ်ရှင်နေ့ကတော့103နှစ်မြောက်မြန်မာရုပ်ရှင်နေ့နဲ့46တင်မြောက်တက်ကြီးပူဇော်ပွဲတကြီးပူတော့ခါတိုင်းကတော့ဟိုဒီမှာလည်းလုတ်တယ်နောက်တော့ကဟိုလူတားများလာတဲ့ခါမှာဘိုးဘွားဟိတာမှာလုတ်တော့ကြားထဲမှာကိုဗစ်တို့ဟိုအခြေအနေကကျွန်တော်တို့ကအဲ့ဒီမှာဟိုခပ်ပါးပါပဲလုတ်ရတော့ဒီနှစ်ကတော့နည်းနည်းလေးဟိုပို့ပြီးတော့ဟိုလေးနေကြော်ညာလေးတွေဘာလေးတွေနဲ့စိတ်ဝင်စားစရာကိုတော့ကိုကကျွန်တော်ကိုဗစ်ကာလောက်တဲ့ဒီဘက်2နှစ်3နှစ်လောက်ကကျွန်တော်တို့ကရုပ်ရှင်ဇီယုံဆိုတာလေးကိုတခါတည်းမလဲပဲစူးစီးမိအောင်တင်မိအောင်မနေစူးစားရတာပေါ့စူးစားပြီးလုပ်နေရတာအခက်ခဲရတော့ဟိုရှိတာပေါ့ခုဒီနှစ်ကျတော့နည်းနည်းလေးစိတ်ဝင်စားလာတယ်လေအဲပြောတော့ပြောနေတာပေါ့ဒီဟာတွေကရုပ်ရှင်ဇီယုံပါဒီဘာလဲရုပ်ောက်ပွဲမလုပ်ဘူးလားဘာညာခုအချိန်မှာခုဘောက်ကိုတော့မနေတည်နေရတာမနေတည်နေဒီလိုဖြစ်အောင်စူးစီးနိုင်အောင်ပြည့်ပြည့်မသွားအောင်လုပ်တဲ့လူတွေကိုပဲကျေးဇူးတင်ရမှာလုပ်တဲ့လူရှိရင်ဘလူပဲရှိရှိကျွန်တော်တို့လို့အမြဲတမ်းတကားပွင့်ထားတာလေငယ်တဲ့လူတွေလာရင်တော့ပိုကောင်းတော့ပေါ့အသက်ရွယ်ရဆိုရင်ဒီမှာလူကြီးတွေများတော့ဟိုလူငယ်တွေလည်းဝင်ပါတယ်အခုဒီဘက်ပိုင်းကျတော့ရာအောင်တို့ရေအောင်တို့ဟိုမေတန်းတို့အဲ့လိုပေါ့လူငယ်တွေကခက်စီသူအဲ့လိုဝင်လာတာတော့ရုပ်ရှင်စီးုံတွေကတော့အများကြီးကောင်းတာပေါ့ကျေးပတာတော့ဒီအောက်မှာဟိုဒီမှာဟိုလေးလေနိဗ္ဗာန်စီလေးလည်းရှိတယ်အရင်တုန်းကဘိုးဘွားကြီးသားဆိုစိုက်60လောက်တော့ရှိတာဟိုဒီမှာလဲတဖြည်းဖြည်းနဲ့စပြီးတော့နည်းနည်းလေးပုံများလာတော့နှစ်ကလင်းကားဆိုင်ပဲရှိတယ်ဒီနှစ်ကတော့30လောက်ရှိတယ်အဲဒီ30လောက်ကဒီပုံမှာလုံးပဲတော့အဲဒီအောက်ကမြောက်ရုပ်ရှင်တွေဖွင့်ပွဲပြီးလို့ရှိရင်အဲဒီဆိုင်တွေကိုကျွန်တော်တို့ပထမဆုံးပတ်ကြည့်မယ်ပြီးတော့မှအောက်မှာတက်ကြီးပူဇော်ပွဲလုပ်မယ်တက်ကြီးပူဇော်ပွဲလည်းလောလောကုဒီနှစ်ကကိုဗစ်ကြောင့်ဆုံးရှုံးသွားတာလူ140ပဲရှိတော့တယ်အရင်တုန်းကဆို180တိရှိတာအဲဒီမှာတော်တော်များတယ်ပါသွားတာအဲ့တော့အဲ့ဒီရှိတဲ့ထဲကအဲ့ဒီ140ကို140လို့လာမဖိတ်နိုင်ဘူးဒီခမနဲ့ဒီနေရာနဲ့ဆိုတော့အဲ့မှာရုပ်ရှင်သက်ရှိတဲ့လူပရိသတ်တည်တဲ့လူနောက်တော့ကရုပ်ရှင်ကိုအမြဲတမ်းတက်တက်ကြွကြွဝိုင်းလှုပ်နေတဲ့လူတွေကိုဦးစားပေးပြီးတော့ဒီ30ရှိတာလူသိတဲ့လူလည်းဖြစ်ရမှာပေါ့ဟိုရိုက်လဲလို့လူမသိတဲ့လူလည်းဖြစ်နေမှာဆိုတော့အဲ့ဒါအောက်မှာ30အခု60စရင်ကတော့35ယောက်ရှိတယ်အဲ့ဒီလူတွေကိုကျွန်တော်တို့ကဒီမှာကရော့မယ်ဟိုဆေးတွေဆိုလို့ရှိရင်အလူခန္ဓာကျွန်တော်တို့ကဟိုရင်းလောက်ရှိသွားပြီ2လလောက်ရှိသွားပြီ2လလောက်ရှိပြီအဲဒီ2လလောက်အတွင်းမှာကျွန်တော်တို့ဒီမှာတော်တော်ရတယ်ဆေးရလဲမျိုးက5-60လောက်ရလိုက်တာအဲ့ဒါတွေကိုအိတ်နဲ့ထည့်ထားတယ်အဲ့ဒီနေကြရဲကျွန်တော်တို့အောက်မှာအဲဆေးဟိုလေပေါ့တက်ကြီးတယောက်ကိုအဲဆေးအိတ်တိတ်ဒိတ်ရမယ်နောက်ပြီးတော့ဟိုမြန်မာနိုင်ငံရုပ်ရှင်အစီအစဉ်က2သိန်းမတည်ပေးထားတယ်အ2သိန်းဝေအားဖြင့်ပေါ့အဲ2သိန်းရဲ့ကိုလောလောဆယ်ကတော့ MIT 4ကဟိုတယောက်ကို5000စီပေးတယ်။နောက်တစ်ခါမင်္ဂလာဦးဆောင်မင်းကတယောက်ကို1000စီပေးတယ်။ဆိုတော့2,600ပေါ့။အဲ့လိုပဲကျန်တဲ့ဟိုရင်းတွေလူကြီးတွေကလည်းလှူအောင်ပါပေါ့။အဲ့ဒီနေ့ကျမှတည်မှာ။နောက်တစ်ခါ Sky Net က20 Sky Net ကဒီလူဟိုရင်းကို
ဟိုတက်ကြီးပူဆိုဆေးရုံးဝင်တဲ့လူတွေအားလုံးကို6လတက်တန်းဘုတ်တိုးပြီးတယ်ဒီနှစ်မှာတက်လာတဲ့အစ်စ်တွေကိုလည်းဆက်အစ်စ်တက်ပြီးတယ်အဲအဲ့ဒါပုံမှန်လုပ်နေကြပေါ့အဲ့ဒါလုပ်မယ်ဆိုတော့အဲ့ဒီအလှူငွေကတော့အဲ့ဒီနေ့ကျမှသိမယ်ဘယ်တော့ရမယ်ဆိုတာလေပြန်တဲ့ခါကြီးကတော့အဲ့ဒီအတိုင်းပဲအဲ့ဒီတော့အဲ့ဒီလူအကုန်မဖိတ်နိုင်တဲ့အတွက်အဲ့ဒီနေ့30ကတော့ကျွန်တော်တို့ကအဲ့ဒီမှာခရောလိုက်ပါပေါ့နောက်နေ့တွေမှာတချို့တွေကဟိုမလာနိုင်တဲ့လူတွေရှိတယ်လာနိုင်တဲ့လူရှိတယ်လာနိုင်တဲ့လူကျတော့ဒီကနေပြီးတော့ဟိုဒီမှာခရောလိုက်တာပေါ့မလာနိုင်တဲ့လူကျတော့ကျွန်တော်တို့ကအိမ်လိုက်ခရောတချို့တွေဆိုလဲနေတာရှိတယ်လေအသက်တွေရတဲ့ခါကျတော့အဲ့အဲ့ဒါမျိုးဖြစ်စရာတော့အဲ့ဒီလိုလုပ်တယ်အခုကျွန်တော်တို့ကိုယ်တိုင်ကလည်းဒီရုပ်ရှင်ခဲရှိရတက်ကြီးတွေကဒီလမ်းကိုရှောက်ခဲ့တဲ့အတွက်ဒီသူတို့ဖောက်ခဲ့တဲ့လမ်းကိုကျွန်တော်တို့သွားနေတာပေါ့အာကျေးဇူးရှိတယ်လေကျွေဘာပဲဖြစ်ဖြစ်ပညာအားဖြင့်လည်းအစင်းစင်းလက်ကခဲ့တာဆိုတော့ဒီကိုယ့်ရဲ့ဆရာသမားတွေကိုယ့်ရဲ့တက်ကြီးတွေအဲ့ဒီလူတွေကိုဘာပဲဖြစ်ဖြစ်နှစ်စင်ခရောတဲ့ကိစ္စကိုတော့စူပေါင်းပြီးတော့ခရောတဲ့တယ်လို့ထင်တယ်လေ။ဘာလို့ဒီခရောတာကလည်းရည်ကြီးမှုတစ်ခုပဲလေ။တကယ်လို့ဟိုနောက်လူတွေလည်းဒါလေးကိုအစင်တစိုက်ကလေးလှုပ်သွားမယ်ဆိုလို့ချင်းကြီးတဲ့လူကိုယူသေးတယ်လေးစားတယ်ကာရောထားတယ်ခရောတယ်ဆိုတဲ့အစင်များလာလေးနောက်လူတွေမှာရှိသွားစေချင်တာပေါ့။အားကြောင့်မလို့ဒါလေးကိုလည်းလာပြီးတော့ကရော့စီကြတာပေါ့ရုပ်ရှင်တက်ကြီးအနုပညာရှင်များအားပူဇော်လှူဒန်းလှူတဲ့အနုပညာချစ်မြတ်တို့သူပြည်သူများအနေဖြင့်ပါဝင်လှူဒန်းလှူပါကဖုန်းနံပါတ် 399-883-896-959 တို့၎င်း KBZ ဘေးမှလှူဒန်းလှူသူများအနေဖြင့်မြန်မာနိုင်ငံရုပ်ရှင်အစီအယုံရဲ KBZ ဘေးကျူအာကုတ်တို့၎င်းစကန်ဖက်၍လှူဒန်းနိုင်တယ်လို့သိရပါတယ်ရှင်